ကျွန်တော်တို့ archivist project တွေလုပ်တဲ့ခါကျရင်ကြုံရတဲ့ပြဿနာတစ်ခုကဘာလဲဆိုတော့ဒီ texture တွေ seamless မဖြစ်တာပေါ့နော်အဲ့တော့ texture တွေက seamless မဖြစ်တဲ့ခါကျရင်ဘယ်လိုဖြစ်မလဲဆိုတော့ဒီ material တွေကိုကျွန်တော် apply လုပ်လိုက်တဲ့အချိန်ကျရင်UV တင်လိုက်ပြီးတော့ဒီ texture တွေကိုဆွဲချုပ်လိုက်တဲ့အချိန်ပေါ့နော် dialing လုပ်လိုက်တဲ့အချိန်ကျရင်ဒီလိုမျိုး seam line တွေပေါ်လာတာပေါ့အဲ့တော့ဘာလို့ seam line ပေါ်လဲဆိုရင်ကျွန်တော်တို့ဒီမှာသုံးထားတဲ့ texture ကနံပါတ်1ကတော့အလင်းအမောင်မညီလို့ပေါ့နော်အဲ့တော့ဒီဘက်ကလင်းနေတယ်ဒီဘက်ကမှောင်နေတယ်ပေါ့အဲ့တော့ဒီ texture က repetition ပြန်လုပ်တဲ့ခါကျရင်ဒီဘက်ကမှောင်တဲ့ကောင်နဲ့ဒီဘက်ကလင်းတဲ့ကောင်နဲ့စုံတဲ့ခါကျရင်ဘာဖြစ်လဲဆိုတော့ဒီဘက်မှာကျွန်တော်တို့အလင်းမောင်ရမ်းယူပွားချပြီးတော့လမ်းကြောင်းပေါ်လာတော့ပေါ့အဲ့တော့ဒါပထမတစ်ချက်ပေါ့နောက်တစ်ချက်ကဘာလဲဆိုရင်ဒီ texture တစ်ခုနဲ့တစ်ခုဒီလိုမျိုးစုံနေတာပေါ့နော်ခုနလိုမျိုးဒီအရှိနဲ့အနောက်ပြန်ပြီးစုံနေတာမှာပတ္တန်တွေကတစ်ခုနဲ့တစ်ခုအခြေဆက်မရှိတဲ့ခါကျရင်ဒီလိုမျိုး seam line ပေါ်တယ်အဲ့တော့အဲ့ဒါတွေကိုကျွန်တော် manual ဘယ်လိုဖြည့်ရှင်းလို့ရလဲဆိုတာကိုအချက်ကြည့်အောင်အဲ့တော့ဒီမှာဆိုရင်အရင်ဆုံးဖြည့်ရှင်းရမယ့်ဟာဒီအလင်းအမောင်မညီတဲ့ပြဿနာကိုနံပါတ်1ဖြည့်ရှင်းရမယ်နံပါတ်2ကတော့ဒီမှာ texture တွေဒီပတ္တန်တွေပေါ့နော်ပတ္တန်တွေတစ်ခုနဲ့တစ်ခုအခြေဆက်မရှိတဲ့ဟာကိုပြန်ချိတ်ပြရမယ်အဲ့တော့ကိုယ်ပြင်ညင်တဲ့ seamless လုပ်ချင်တဲ့ texture ကို Photoshop မှာဖွင့်မယ်အဲ့တော့အရင်ဆုံးလုပ်ရမယ့်ဟာဒီကျွန်တော်တို့ဘာလဲဆိုတော့ဒီမှာအလင်းအမောင်မညီတဲ့ပြဿနာပေါ့နော်အလင်းအမောင်မညီတဲ့ပြဿနာကိုဖြည့်ရှင်းဖို့လုပ်မယ်အဲ့တော့အဲ့လိုလုပ်ဖို့ဆိုရင်ဒီ background layer ကို duplicate လုပ်လိုက်တယ်ပြီးတော့ရင် filter တွေက blur တွေမှာ gaussian blur တန်မိုးကတော့20လောက်ရိုက်ထည့်ရပါတော့เนาะအဲ့တော့ဒီပုံဝါးပြီဆိုရင်ဒီမှာဒီပုံမှာအလင်းဆုံးပေါ့အလင်းဆုံးရှိတဲ့နာအလင်းဆုံးဖြစ်မဲ့နေရာကိုဒီက Photoshop က eyedropper tool နဲ့ကောက်လိုက်မယ်။မောင်တဲ့ဘက်ကိုကောက်လို့မရပါဘူး။လင်းတဲ့နေရာကိုရွေးပြီးတော့ကောက်မယ်။ပြီးွားရင် layer အတက်ခေါ်မယ်။အဲ့ layer ကိုခုနက pick လုပ်ထားတဲ့အရာကိုဖြည့်လိုက်မယ်။အဲ့တော့ကျွန်တော်တို့ဒီမှာဆိုရင် layer နှစ်ခုရပြီပေါ့နော်။အဲ့တော့အဲ့ layer နှစ်ခုလုံး select မှတ်ပြီးတော့ blending mode ကို device ကိုပြောင်းပေးပါဒီ वाई order ဖြည့်ထားပြီးတော့ layer 1နဲ့ background ကိုဒီလိုမျိုးချိတ်ဆက်ပေးရမယ်အဲ့တော့ဒီကောင်ဆိုရင်ကျွန်တော်တို့ခုနကအလင်းအမောင်မညီတဲ့ပြဿနာကိုဖြည့်ရှင်းပေးတာဖြစ်လိမ့်မယ်အဲ့တော့ခုနကနော်ဒီဟာနဲ့ခုနကမလုပ်ထားတဲ့အလင်းမောင်မရှင်းထားတဲ့ဟာနဲ့ရှင်းကြည့်အောင်အဲ့တော့ဒီမှာဆိုရင် copy ဆွဲလိုက်မယ်နော် copy ဆွဲပြီးတော့ကျွန်တော်တို့ခုနကအလင်းမောင် fix လုပ်ထားတဲ့ texture လေးကိုဒီမှာကတ်ကြည့်မယ်ဆိုရင်ဒီမှာဒီတသာပြောင်းလဲတော့တွေ့လိမ့်မယ်အဲ့တော့ဒါဒီပထမအဆင့်ဖြစ်တဲ့အလင်းမောင်ကိုညီအောင်ညှိချင်ညှိလိုက်ခြင်းအပြင် seam line တွေကိုဖြောင်းလိုက်တာပေါ့နော်ဒါမှမဟုတ်တစ်ခုရှိတာကဒီဘက်နာမှာတရားကြည့်မယ်ဆိုရင်သူ့ရဲ့ pattern တွေကဒီမှာကျွန်တော်တို့တခုနဲ့တခုချိတ်ဆက်မရှိပဲလွဲနေတာတွေ့နေမယ်အဲ့တော့ဒုတိယအဆင့်နဲ့ဒီကောင်ကိုရှင်းနေတယ်ကိုတစ်ချက်ကြည့်ကြည့်အောင်အဲ့တော့ဒုတိယအနေနဲ့ဒုတိယအဆင့်နေတဲ့ဒီ seam line ပေါ့နော် seam line ကပတ်တန်နေမြည်ရဲ့နာကိုရှင်းဖို့ကြတော့အဲဒီအစနဲ့ဒီအဆုံးပေါ့နော်သူတို့နှစ်ယောက်စုံနေနာကိုအလဲကိုရွှေ့ပြဖို့လုပ်မယ်အဲ့တော့ဒီလိုအလဲကိုရွှေ့ပြဖို့ဆိုရင်ကျွန်တော်တို့ကဒီသူ့မှာရှိတဲ့ size ပေါ့နော်ဒီ width ကိုတည်ဖို့လိုတယ်အဲ့တော့ဒီ image ထဲမှာ image size တွေကိုသွားတယ်သွားပြီးရခါကျရင်သူ့ရဲ့ width ဒီမှာဆိုရင်1300ဆိုတော့ဒီကောင်ရဲ့တဝက်ဆိုရင်ကျွန်တော်650လောက်ကိုရွှေ့ပြီးပို့လိုတယ်ဘယ်လိုရွှေ့မလဲဆိုရင်အရင်ဆုံးဒီဟာတွေကိုအကုန်လုံးပေါင်းလိုက် control
order shift ရဲ့ e n နေလိုက်ရင် ya တွေပေါင်းပြီးတော့ layer တခုရမယ်အဲ့တော့မှ filter ထဲမှာ other ထဲမှာ offset ထဲမှာခုနကတန်ဖိုး650ကိုရိုက်ထည့်မယ် particle ကိုတော့0ပဲထားပါအဲ့တော့ပြီးသွားပြီဆိုရင်ဒီမှာကျွန်တော်တို့ဘာတွေ့ရလဲဆိုတော့ဒီမှာပြဿနာတက်နေတယ်လိုင်းရောင်ကိုတခြားတွေ့ရပြီအဲ့တော့ဒီမှာဖြည့်ရှင်းနည်းတွေအမျိုးမျိုးရှိပေမဲ့အလွယ်ဆုံးရှင်းနည်းကတော့ rectangular marquee tool လေးကိုနေပြီးတော့ဒီလိုမျိုးကောင်းတဲ့နာကကောင်းတဲ့ area ကိုဆက်ချောင်းမရှိတဲ့နာက area တခု selection မှတ်ပြီးတော့ control G နေလိုက်တယ် control G ဆိုတော့ဒီကောင်းတဲ့ layer ကိုပွားလိုက်တော့အဲ့တော့ဒီ layer ကိုပွားလိုက်တော့ပြီးသွားရင် control T နေပြီးတော့control D နေလိုက်တယ်ဆိုတော့ဒီကျွန်တော်တို့ရဲ့ဒီ area လေးကိုတေချာတသက်မှတ်မြင်အောင်ပေါ့နော်နှုတ်ဆိုအရင်ရှုပ်နေပါဆိုတော့အဲ့တော့ပြီးသွားရင် shift ကိုဖိပြီးတော့အလယ်မှာသွားပြီးတော့ခုနက same line ရှိတဲ့အပေါ်ကိုသွားထပ်လိုက်တယ်ပြီးသွားရင် enter ခောက်ပြီးတော့ဒီမှာဆိုရင်ဘေးနှစ်ဖက်မှာကျွန်တော်တို့ same line ထပ်ပြီးတော့နှစ်ခုပေါ်လာပေါ့နော်အဲ့တော့ဒီကောင်တွေကြတော့ကျွန်တော်တို့ eraser tool နဲ့အตาလေးလိုက်ပြီးတော့ဖြတ်ပေးမယ်အဲ့တော့ရေးကြည့်တာက eraser tool ကဒီ brush အမျိုးအစားဒီ soft round ဖြစ်နေပို့ပြီးတော့အဆင်ပြေတယ်အဲ့တော့ဒီမှာ size ကိုအကြီးမဟုတ်ဘဲနဲ့ခက်သေးသေးနဲ့ပဲလိုက်ပြီးတော့ဒီ button လေးနေအောင်လိုက်နေအဲ့တော့ဒီမှာ same line ပျောက်သွားပြီဆိုတော့အဆင်ပြေပါပြီအဲ့တော့ဒီဘက်အဘေးမှာလည်းအလိုပဲ button လေးကိုခုနက eraser tool နဲ့ light ဖြတ်ပြီးတော့ညီပေးမယ်အဲ့တော့ခုနကကျွန်တော်တို့ဒီမှာရှိတဲ့ line တွေ sim line ကိုရှင်းပြတဲ့အချိန်ကြာရင်နောက်ထပ်ခါကျတော့ဒီအပေါ်အောက်ပေါ့နော်ခုနကဘေးတိုက်ရှင်းပြသွားပြီဒီခါကျတော့အပေါ်နဲ့အောက်နဲ့မှာရှိတဲ့ sim line ကိုခုနလိုပဲဖြည့်ရှင်းကြည့်မယ်နော်အဲ့တော့ဒီကောင်ကို sim line ကိုဒီလိုရွှေ့အောင်ပါအဲ့တော့အရင်ဆုံးကမလုပ်မယ်ဆိုရင်ဒီ layer နှစ်ခုကိုကျွန်တော်တို့ပေါင်းလိုက်တယ်ပေါင်းလိုက်ပြီးသွားရင်သူ့လဲခုနကလို image size ကိုသွားကြည့်မယ်ဒီမှာဆိုရင်465ဆိုတော့ဆိုပါဆိုကျွန်တော်430ဝင်ကျင်လောက်ကိုရွှေ့ဖို့လုပ်မယ်အဲ့တော့ filter ထဲက other ထဲက offset မှာ horizontal ကို0ထားလိုက်ပြီးတော့ vertical ကို430လောက်ရိုက်ထည့်လိုက်မယ်အဲ့တော့ဆိုရင်ဒီမှာနောက်ထပ် same line တစ်ခုပေါ့နော်အပေါ်အောက်ဖြစ်နေတဲ့ပြဿနာဒီမှာတွေ့ရပြီ။အဲခုနကလိုပဲ rectangular marquee tool လေးကိုရေးမယ်။ပြီးွားရင်ကောင်းတဲ့နာကနောက်ကောင်းတဲ့ area ကို select လုပ်ပြီးတော့ control G control D နဲ့ခုနကအလဲပေါ့နော်။ same line ပေါ်ကိုအုပ်လိုက်မယ်။ပြီးွားရင် eraser နဲ့လိုက်ပြီးတော့ဖြတ်ကြည့်လိုက်မယ်။တော့ဒီဘက်မှာပေါ်တကြောင်ရှိမယ်။ပြီးွားရင်အောက်ဘက်မှာတကြောင်ရှိမယ်ပေါ့နော်။တော့ဒီမှာအရေးကြီးတာ eraser ရဲ့ဒီ size ကိုအရင်အကြီးထားရင်အဆင်မပြေဘူး။အဲ့တော့အရင်သေးွားရင်လည်းအချိန်အရင်ကြာတယ်။အနည်းတော့လောက်ချိန်ပြီးတော့အဲလိုက်ဖြတ်ဖို့လိုတယ်ပေါ့နော်။ဒီတော့ပြီဆိုရင်ဒီကောင်ဒီ seamless လုပ်တဲ့အစင်ဒါပြီးဆုံးသွားပြီပေါ့နော်အဲ့တော့ဒီမှာဆိုရင် seamless ညောင်းနေတော့တော့မရှိတော့တာကိုတွေ့လိမ့်မယ်ဒီနော်ဒါဆိုရင်ကျွန်တော်တို့ဒီဘလောက်ပဲ scale ကိုကစားကစားခုနကလိုဒီ seamless line တွေပေါ်တော့ပဲနဲ့ဒီတိုက်တယ်လို့ dialing ကိုကစားလို့ရတယ် texture တစ်ခုကို
ခံလို့ရသွားပြီပေါ့နော်